အလုံးမင်္ဂလာပါယေရှုနာမ၌ကျွန်တော်ဝိညာဉ်သားတော်အစီအစဉ်အနေနဲ့အလုံးတို့ကိုဆက်ပါရယ်ပတ်တန်ပတ်တိုင်းနားထောင်ပြီးခွန်အားယူရရောက်စီတန်းတို့ယေရှုတင်တယ်လို့အလုံးပေါ်ပါလဲဖျားတခင်ကောင်းချီးပေးပါစေဒီနေ့မှလည်းအနေငယ်လေးနှုတ်ကပတ်တော်နဲ့အလုံးကိုတိုက်တွန်းခွန်အားပေးခြင်းပါရယ်ကျွန်တော်အသက်တာထဲမှာအရေးကြီးဆုံးသောအရာကဖခင်ရဲ့ဖွင့်ပြချက်ဖခင်ရဲ့အသံတော်ဖြစ်တယ်ဒီကာလဆိုရင်ပို့ပြီးတော့မှလိုအပ်တယ်ဖခင်ရဲ့အသံတော်မရှိတဲ့နေရာဟာဘာမှအတိတ်ပဲမရှိတဲ့အရက်ဖြစ်တယ်ဖခင်ဖွင့်ပြချက်ဖခင်အသံတော်ရောက်လာပြီဆိုရင်တင်းအသက်တာထဲမှာထူးခြားတဲ့နမိတ်လက္ခဏာတွေကနေရာယူလာမှာဖြစ်တယ်တင်းမမြင်ဘူးတဲ့ဟာတင်းမြင်ရမယ်တင်းမကြားဘူးတဲ့ဟာကြားမှာဖြစ်တယ်အဲလိုပြောတဲ့အခါမှာဖခင်အသံတော်ကိုကြားဖို့အင်မတန်အရေးကြီးတယ်ဒါပေမဲ့တခါတလေကျွန်တော်မကြားတတ်တဲ့အချိန်ရှိတယ်ဒါပေမဲ့ဒီကနေ့ကတော့ကျွန်တော်ဘာကောင်းစင်ပေးထားတယ်ဆိုတော့တီးတဲ့အထိနားလေတဲ့အထိသင်ပေးတဲ့ဖခင်ဆိုတဲ့ကောင်းစင်လေးနဲ့အပေးခြင်းတာဖြစ်တယ်တခါတလေကျွန်တော်ကဖခင်ရဲ့အသံတော်ကိုမကြားတတ်ဘူးဖခင်အသံတော်ကိုနားမလည်ဘူးလောကအသံနဲ့ရှုပ်ထွေးနေတဲ့အချိန်ရှိတတ်ပါတယ်ဒါပေမဲ့ကျွန်တော်ဖခင်ကအကောင်းစင်မှာပြောတဲ့အတိုင်းတီးတဲ့အထိသင်ပေးတဲ့ဖခင်ဖြစ်တယ်အာမင်ဒီသက်တာနဲ့ကြည့်တဲ့အခါမှာရှင်မွေလသက်တာအဖြစ်အလုံးကိုအနေငယ်လေးကိုအပေးခြင်းတာကရှမေလကတဲ့ဗိမာန်တော်မှာနေပြီးတော့မှအေလီယေဘရဟိရှေ့မှာသူအမှုတော်ကိုဆောင်ရွက်နေတဲ့အချိန်မှာတရက်ဖခင်အတန်တော်ကိုကြားလာတယ်။ဒါလေးကျွန်တော်နှုတ်ကပတ်တော်ဖတ်ချင်ပါတယ်။အာဓမ္မရာဇဝင်ပရမစာအခန်းကြီး3အငယ်1ကနေပြီးတော့မှအာဖတ်ချင်ပါတယ်။ဘယ်ထိဖတ်ချင်လဲဆိုတော့โอเค10လောက်ထိဒီကဖတ်ရအောင်နော်။သူငယ်ရှမေလသည်အေလိရှေတွင်ထာဝရဘုရား၏အမှုတော်ကိုဆောင်ရွက်လေ၏ထိုကာလ၌ထာဝရဘုရား၏နှုတ်ကပတ်တော်သည်နေပါ၏ထင်ရှားသောယူပိုင်ုံမရှိတယံယောခံအေလိသည်မိမိနေရာ၌အိတ်လျက်သူ၏မျက်စိမုံသောကြောင့်မမြင်နိုင်သည့်ကာလဘုရားသခင်တည်တတော်ရှိရာထာဝရဘုရားအိမ်တော်၌မီးခွတ်မသိမီရှမေလသည်လည်းအိတ်လျက်ရှိသောကထာဝရဘုရားသည်ရှမေလကိုခေါ်တော်မူရှမေလကအကျွန်ုပ်ရှိပါသည်ဟုထူးသဖြင့်အေလိထံတို့ပြေး၍ကိုရောခေါ်သောကြောင့်အကျွန်ုပ်လာပါသည်ဟုရှောက်လေ။တော့အဲ့ဒါဆက်ဖတ်ရင်အနေကြတော့မှဆိုတော့ဒီနေရာမှာရှမေလကမိမန်တော်ထဲမှာယေဘရောအေလိရှိမှအမှုတော်ကိုဆောင်ရွက်ခြင်းကိုဖခင်အတန်တော်ကိုစပြီးကြလာ။ဒါပေမဲ့သူဆက်ဆကြတော့ကဖခင်အတန်လားလူရဲ့အတန်လားဆိုတော့သူနားမလဲဘူး။ဒီနေ့ကျွန်တော်အားပေးမယ်။ဖခင်ကရှမေလကို၃ချိန်တိတိခေါ်တဲ့ခါမှာအေလိကပြောလဲဆိုတော့ဒီတခါဖယားကဆက်ခေါ်တယ်ဆိုရင်ဒါဖယားအတန်တော်ဖြစ်တဲ့အတွက်အကျွန်ုပ်ဒီမှာရှိပါသည်ဟုဖယားကိုပြောပါဆိုတော့ကျွန်တော်ဒီနေ့အဓိကပြောချင်တာကတခါကျွန်တော်ဖယားရဲ့အတန်တော်ကိုနားမလည်ဘူးဖယားပြောတာလားလူတွေပြောတာလားငါဘာငါပဲဖြစ်ချင်တာဖြစ်တာလားဆိုပြီးတော့မှဝေဝါးတဲ့အချိန်ရှိတတ်တယ်ဒီနေ့အားပေးမယ်ဆက်ပြီးတော့မှဖယားအတန်တော်ကိုဆက်ပြီးနားစွန့်နေပါဖယားအတန်ကိုရှင်းရှင်းလင်းလင်းသင်ကြားတတ်တဲ့အထိဖယားတင်ကိုစကားပြောမှာဖြစ်တယ်အာမင်ဒါကလောကအတန်လာငါဖြစ်ချင်တာဒါမှမဟုတ်ဘုရားအတန်လာဆိုတာရှင်းရှင်းလင်းလင်းကြားတဲ့အထိဘုရားကိုဆက်ပြီးလှုပ်ဆောင်နေပါဘုရားနဲ့ဆက်ပြီးအကြောင်းဝင်နေပါသင်နားလည်နိုင်တဲ့ဘုရားစကားပြောမှာဖြစ်တယ်။ဘာကြောင့်လဲအဲ့ဒီဘုရားအတန်ကိုသင်ကြားပြီဆိုရင်သင်အတ္တတဲမှာခုနကနှုတ်ကပတော်ထဲမှာဘုရားရဲ့ဖွင့်ပြချက်တွေနည်းပါတယ်ထင်ရှားယူပိုင်မှုရှိဘူး။ဘုရားအတန်တော်ရှိလာပဲသင်အထဲကနေထင်ရှားတဲ့ယူပါလို့ရှိလာမယ်။မြင်ရတဲ့ကောင်းချီးမင်္ဂလာရောက်လာမယ်။အာမင်။ဖခင်ဖွင့်ပြခြင်းနဲ့ကြားနာရမယ်။အဲ့ဒီကြားတဲ့အခါမှာတင့်တက်တာထဲမှာထူးခြားမှုကနေရာယူလာမှာဖြစ်တယ်။အာမင်။အဲ့ဒါကြောင့်ကျွန်တော်တခါတလေအာဖခင်အတန်လားလောကအတန်လားဆိုမရှိမလင်းဖြစ်တဲ့သူတွေအတွက်ဒီနေ့အားပေးခြင်းနဲ့ဖခင်ကတင်တိတဲ့တင်ကြားတတ်တဲ့တင်စကားပြောမှာဖြစ်တဲ့အတွက်အာမင်ကြပါနဲ့ဆက်ပြီးတော့မှဖခင်ကိုကိုးကွယ်ပါပြောဆက်ပြီးဖခင်မတင်ဖခင်အတန်ကြားလာပြီးဖခင်နှုတ်ကပတ်တော်တင်ထဲမှာအသက်ရှင်လာပြီးဆိုရင်တင်ဟာထူးခြားတော်သူဖြစ်လာမှာဖြစ်တယ်နမိတ်လက္ခဏာကိုတင်အတ္တတဲနေမြင်တွေ့ရတဲ့သူဖြစ်လာလိမ့်မယ်ဆိုရင်နှုတ်ကပတ်တော်နဲ့ကိုယ်အားပေးခြင်းပါတယ်အလုံးပေါ်မှာဖခင်ကောင်းချီးပေးပါစေ